ကဲ့မင်္ဂလာပါဒီမှာကိုတရားမေးထားတယ်ပေါ့နော်ဒီဖိုင်ဘာကောက်ဘလော့ထားတဲ့ပြန်ယူတဲ့ခါပြန်ဘယ်လိုပြန်ယူရမှာလဲလို့မေးထားတယ်ပေါ့နော်ကိုတရားโอเคဟုတ်ပြီကျွန်တော်ပေါ့နော်ဒါလူတယောက်ဘလော့ပြပေးမယ်ပေါ့နော်ဖိုင်ဘာထဲဝင်လိုက်မယ်ဖိုင်ဘာထဲဝင်ပြီးတော့ဒီအောက်က1434ကိုပေါ့နော်နှိပ်လိုက်မိုးဆိုတဲ့ဟာလေးနှိပ်ပြီးပြီဆိုရင်ပေါ့နော်စတင်နဲ့နှိပ်လိုက်စတင်နဲ့နှိပ်ပြီးပြီဆိုရင်ဒီဟောပေါ့နော်ဒီ privacy ဆိုတဲ့ဟာလေးတစ်ချိန်နှိပ်လိုက်ပါနှိပ်ပြီးပြီဆိုရင်ပေါ့နော်မှာ blocking ဆိုတဲ့ဟာလေးရှိတယ်ပေါ့နော်အဲ့ဒါလေးတစ်ချိန်နှိပ်လိုက်နှိပ်ပြီးပြီဆိုရင်ပေါင်းလေးတစ်ချိန်နှိပ်ပေါင်းလေးတစ်ချိန်နှိပ်ပြီးပြီဆိုရင်ဒီမှာတစ်ယောက်ကျွန်တော် block ပြပေးမယ်မန်ချက်လေးပြီးလိုက်ဗျာနှစ်ယောက်စလုံး block ပြပေးမယ်မန်ချက်လေးပြီးပြီဆိုရင်မန်ချက်လေးကိုတစ်ချိန်နှိပ်လိုက်ဒါဆိုကျွန်တော်တို့သူတို့ block လိုက်ပြီစာရေးလို့လည်းမရတော့ဖုန်းခေါ်လို့လည်းမရတော့ကိုကပြန်ပြီးတော့ block ပြန်ဖြည့်မယ်ဆိုလွယ်လွယ်လေးပဲအဲ့ဒီ blocking ဆိုတဲ့နေရာတစ်ချက်ပြန်ဝင်ပြီးတော့မှ unblock တွေ့တာပေါ့နော် unblock ဆိုတဲ့ဟာလေးပြန်ပြီးတော့ပြန်ဖျောက်ပေးလိုက်အဲ့ဒါဆိုရပြီသူနဲ့ကိုယ်နဲ့ဖွင့်ပြလို့ရမယ်စာပို့လို့ပြန်ရမှာဖြစ်တယ်ပေါ့နော်ဒါဆိုကျွန်တော်ရဲ့ comment မှာပေါ့နော်ကျွန်တော်ခုလုပ်ပြလိုက်တာရလာမရဘူးလို့ဆိုတာပေါ့နော်တစ်ချက်တော့ရေးထားပေးပါပေါ့နော်တခြားသူတွေပြန်လည်ပြီးတော့ sharing လုပ်ပေးဖတ်ခင်ဗျအားလုံးပဲမင်္ဂလာပါ